ဲဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသားသမီးတွေမိတ်ဆွေတွေအတွက်တပတ်တာကံကြမ္မာကိုလမ်းညွှန်မှာဖြစ်ပါတယ်အဲ့တော့22မှ4ရက်နိုဝင်ဘာလ2024တနင်္ဂနွေနေ့ကနေပြီးတော့30ရက်နိုဝင်ဘာလ2024စနေနေ့အထိတပတ်တာအတွင်းအင်္ဂါသားသမီးမိတ်ဆွေများကံကြမ္မာကိုကြည့်လိုက်ကြရအောင်အဲ့တော့ကျွန်တော်တို့အပတ်စဉ်လမ်းညွှန်ဟောကြားပေးနေပါတယ်အပတ်စဉ်တိုင်းကြည့်ရှုအားပေးကြတဲ့မိတ်ဆွေတဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ဗျကဲအင်္ဂါသားသမီးမိတ်ဆွေတွေကတော့ဒီတစ်ပတ်တာမှာလက်ကမောင်းခတ်လို့ရပြီပြီးခဲ့တဲ့ရက်တစ်ပတ်ဒီပြီးခဲ့တဲ့လတွေပြီးခဲ့တဲ့ကာလတွေမှာပေးဆက်ထားတာတွေကဒီတစ်ပတ်မှာတော့ပြန်လဲရယူပြီးပြန်လဲပြီးအကျိုးအမြတ်ရှိပြီအပင်ပန်းခံထားသမျှဆွန့်လွန့်အနစ်နာခံထားသမျှကိုယ့်အလက်ပြန်ရောက်ပြီဆိုတာမျိုးတစ်ပတ်တာဖြစ်တယ်လက်ပလာလက်မဲ့အခြေအနေတွေရုတ်ရော့ပြက်စီးတဲ့အခြေအနေတွေကနေပြန်ပြီးတော့ဖြစ်လာမယ်အဲ့တော့ငွေကြေးရဆုံးရှုံးထားတာနင့်နာထားတာပြန်ပြီးတော့ဖြစ်လာမယ်ပြန်ဝင်လာမယ်ငွေကြေးနဲ့ပတ်သက်လို့အကူအညီအထောက်ပံ့ဆိုတာမျိုးလည်းရရှိတတ်တယ်ငွေကံကောင်းတယ်အလားတူပဲဒီတစ်ပတ်တာမှာဆိုလို့ရှိရင်ပျော်ရွှင်စရာသတင်းစကားတွေကြားရတတ်တယ်ပြတ်တောက်နေတဲ့အဆက်အသွယ်တွေပြန်ပြီးတော့ရမယ်ရဝေးရနေဝမ်းသာစရာသတင်းစကားတွေရဝေးရအထောက်ပံ့အကူအညီမျိုးတွေရရှိတတ်တဲ့တစ်ပတ်တာဖြစ်တယ်လူငယ်များအဖို့အလွန်စမ်းပွင့်တဲ့ကာလဖြစ်တယ်ချစ်သူရည်စားတစ်တွေရတာမပြေလည်တဲ့အခြေအိမ်တော်ကြီးကိစ္စတွေပြန်လည်တင့်မြတ်ပြေလည်ပြီးတော့ကြည်နူးစရာပြစ်ဖြစ်ရတာမျိုးတွေကြုံရမယ်တပတ်တာဖြစ်ပါတယ်အလားတူပဲဒီတပတ်တာမှာစိုးရင်ရတယ်ကြောင်းကြရတယ်ဆိုတဲ့ကိစ္စတွေမရှိတော့ဘဲနဲ့လွတ်လွတ်လပ်လပ်အခြေအနေမျိုးဖြစ်သွားပြီလွတ်လွတ်လပ်လပ်ပျော်ရွှင်နိုင်ပြီပေါ့ပေါ့ပါပါဖြစ်သွားပြီဆိုတာမျိုးဖြစ်တယ်အဲ့တော့ငွေကြေးရအလုတ်ကန်ရခက်ခဲနေရင်တော့ဒီတပတ်မှာတော့လွတ်လွတ်လပ်အေးဆေးသွားပြီဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်အဲ့တော့ဒီတပတ်မှာနောက်တစ်ခုမှာကဒီတပတ်တာမှာပြည်တွင်းပြည်ပခရီးစဉ်တွေသို့မဟုတ်ကောင်းသောခီးအကျိုးရှိသောခီးပျော်ရွှင်စရာခီးကိစ္စတွေကြုံရမဲ့တပတ်တာဖြစ်တယ်။ခီးအရေးကြီးတဲ့ခီးကိစ္စတွေလုံနိုင်တယ်အလွန်ကံကောင်းတယ်။ကိုပိုင်လုပ်ငန်းအယောင်းဝယ်လုပ်တဲ့မိတ်ဆွေတွေတိတိတသာတိုးတက်မှုတွေပြလာမယ်။အမျက်စွန်းတွေထွက်လာမယ်။ဆိုတဲ့တပတ်တာဖြစ်တယ်။အဲ့တော့ကိုလောက်ကန်ကြံစီမျှော်လင့်တာတွေဟာလက်တွေ့အကောင်းတဲ့ဖော်ခြင်းဖြစ်ဒီတပတ်တာမှာအောင်မြင်နိုင်တဲ့အလားအလာအမတန်နီးကပ်ပါတယ်။အဲ့တော့ဒီတပတ်မှာဆိုလို့ရှိရင်တော့ငွေကြေးအဖြစ်လည်းဖော်ဖော်တီတီသုံးနိုင်မယ်။ကိုယ့်ရငွေကြေးအကြံစီအလောက်ကန်အကြံစီတွေလည်းအောင်မြင်နိုင်မယ်ဆိုတဲ့တပတ်တာဖြစ်တယ်။ကျမ်းမရင်မကောင်းလို့အေးရတဲ့လဲတဲ့မိတ်ဆွေတွေဆိုရင်တော့ဒီတော့မှပြန်လဲတက်တာကောင်းမွန်လာဖို့ရရှိတယ်။အဲ့တော့လုပ်ငန်းတွေစတင်မယ်လုပ်ငန်းထူထောင်မယ်အလုပ်နေရာအိမ်နေရာတွေပြောင်းရွှေ့မယ်လုပ်မယ်ကင်မယ်ဆိုရင်ဒီတပတ်တာမှာလုပ်တဲ့နဲ့အလွန်ကန်ကောင်းနေတဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ဒီတပတ်မှာဆိုရင်တော့ကဲကိုကစူးစမ်းသမယ်အရာထင်လုပ်တိုင်းဖြစ်မယ်တပတ်တာအရေးကြီးကိစ္စတွေကိုဘယ်လိုအရေးကြီးကိစ္စမဆိုလုတ်ချင်းဖြင့်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်တော့ကံကောလက်ရွှေကနန်းဒီလေးကနန်းဖြစ်ပါတယ်အကျိုးပေးတဲ့အယောင်ဒီအနဲ့အယောင်ဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေတွေအတွက်ပါ